Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Bitpop Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာโอเคကျွန်တော်အခုတင်ဆက်ပေးချင်တဲ့သတင်းလေးကတော့ရဲဘော်ရှမ်းလေးပြောထားတယ်ပေါ့နော်ခွေးဘလူးစစ်ကြောင်းကတရေဘလူးဖြစ်သွားပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့သူပြောချင်တာကတော့ခွေးဘလူးစစ်ကြောင်းကလူတွေအားလုံးဟာမရှိတော့ဘူးတည်သွားပြီဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ခွေးဘလူးစစ်ကြောင်းကတော့အားလုံးသိကြမလားမသိဘူးခေါ်တော့ကဆိုရင်ပြည်သူတွေကိုတတ်ပြီးတော့ပေါ့နော်ခေါင်းတွေကိုဖျက်ပြီးမှတတ်တဲ့အဖွဲ့အစည်းဖြစ်ပါတယ်နော်ဟုတ်ပဲသူ့ရဲ့ဗီဒီယိုမကြည့်ခင်မှာကျွန်တော်တို့ဒီခေတ်တက်ကတင်ဆက်ထားတဲ့သတင်းလေးကြီးကြည့်လအောင်နော်ဒီနယ်တံတွဲလေစိတ်ကိုတိမ့်ပိုက်ပြီးတဲ့နောက်မှာစစ်ကောင်စီရဲ့လေရင်ကွန်းနဲ့လေစိတ်ကိုပါထိမ့်ချုပ်ထားတယ်လို့အေအေကထုတ်ပြန်လိုက်ပါတယ်။တံတွဲမြို့နယ်ကိုဧပြီလ10ရက်နေ့ကနေစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးနေ့တိုင်းနေ့ပါတိုက်ပွဲတွေပြင်းထန်ခဲ့တာပါ။တံတွဲခြေဆိုင်ခမရ566တရင်ကိုဇွန်လ28ရက်နေ့မှာတိမ့်ပိုက်ရရှိခဲ့တာဖြစ်ပြီးတံတွဲမြို့အနီးပတ်ဝန်းကျင်ကအခြားစစ်တပ်စခန်းတပ်ဆွဲထားတဲ့အချို့ကိုလည်းတိမ့်ပိုက်ရရှိထားတယ်လို့သိရပါတယ်။ငပလီလေစိတ်ပြီးလေစိတ်အဆောက်အအုံနဲ့၎င်းဒီပတ်ဝန်းကျင်ကစစ်အင်အား400ခန့်နဲ့ခုခံစစ်ဆင်နွှဲနေတဲ့နေရာတွေအားလုံးကိုဇူလိုင်လ5ရက်နေ့မနေ့6လိုင်းမှာအပီးသက်သိမ်းပိုင်ရရှိရာဖြစ်ပြီးငပလီလေစိတ်ကိုထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့လည်းအေအေကကြေညာလိုက်ပါတယ်။တန်တွဲဒေသတိုက်ပွဲတွေတွင်စစ်သားမတာအလောင်း400ကျော်လည်းလည်းခရမ်းအများအပြားကိုသိမ်းဆည်းရရှိပြီးသိမ်းဆည်းရနေတဲ့စစ်သားမတာအလောင်းတွေကိုတကြိုပြေးခဲ့လို့လည်းသိရပါတယ်။တန်တွဲအခြေစားတစ်ခုတည်းကြန့်ရှိနေတယ်။ခလရ55တရင်ကိုအေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေရလို့လည်းသိရပါဗျ။ရခိုင်တပ်တော်ဟာဇွန်လ23ရက်နေ့မနေ့9:56မိနစ်မှာအမ်းမြို့နယ်ကရှေတန်းတက်မအထိုင်းပြူဟာစခန်းကြီးဖြစ်တဲ့တောဟင်းတောင်ပြူဟာကိုအရခတပ်တော်ကအပြည့်သက်သိမ်းပိုက်ရရှိခဲ့ပြီးပြူဟာကုန်းကရန်သူအလောင်းအမြောက်များစစ်သုံးဆောင်ပစ္စည်းတွေနဲ့လက်လက်ခရမ်းအချို့ကိုသိမ်းဆည်းရရှိခဲ့လို့လည်းသိရပါဗျ။ဒါအပြင်မောင်နှောဒေသအတွင်းအကြမ်းဖက်စစ်ကောင်စီရဲ့လက်ကျန်စခန်းတွေဖြစ်တဲ့နာခကနှင့်နေကြားဆောင်တပ်စခန်းကိုဇူလိုင်လ6ရက်နေ့မွန်းလွဲ9:40မိနစ်မှာအေကသိမ်းပတ်လိုက်တာဖြစ်ပြီးရန်သူအလောင်း350ကျော်လက်လက်ခရမ်းစစ်သုံးဆောင်ပစ္စည်းအများအပြားကိုသိမ်းဆည်းရရှိပြီးနာခကနှင့်မှာစစ်ကောင်စီရဲ့စက္ကခစက်ခွန်လောက်ကန်တရင်တွေစုပေါင်းခုခံတိုက်ခိုက်ခဲ့လို့လည်းသိရပါတယ်ရှင်။ကဲနော်ဒီမှာတန်တွဲနဲ့မောင်နှောနှစ်ခုပေါင်းရင်စစ်ကောင်စီတပ်သား950ပေါ့နော်မျိုးစားဖြစ်သွားလို့ဆိုတဲ့သတင်းလေးဖြစ်ပါတယ်နော်ဟုတ်ပြီနောက်ရသတင်းတော့ထပ်နားထောင်ကြည့်လောက်နော်မန္တလေးရသတင်းတပုတ်ကိုတက်ဆက်ပေးပါမန္တလေးမရရပေါ့နော်မန္တလေးတဲ့မရရမြို့နယ်ကအကြမ်းဖက်စစ်တပ်ရဲ့စစ်စခန်း25ခုကိုမန္တလေး PDF ကတိုက်ခိုက်သိမ်းပလိုက်ပြီးလက်လက်ခရံအများပြားကိုသိမ်းဆည်းရရှိကပြည်စောထီးတွေလက်လက်ချအလင်းဝင်ရောက်လာတယ်လို့ပြည်သူ့ကာကွယ်တပ်မတော်မန္တလေးကပြောပါတယ်ပြည်သူ့ကာကွယ်တပ်မတော်မန္တလေးဟာမရရမြို့နယ်အတွင်းအကြမ်းဖက်စစ်စခန်းတွေကိုထိုးစစ်ဆင်တိုက်ခတ်သိမ်းပိုက်နေတာဖြစ်ပြီးလက်ရှိအချိန်မှာတော့စခန်းတာတပ်စခန်း၊ကြောက်မန္တတပ်စခန်း၊စပယ်ကြီးတောင်တပ်စခန်း၊ကြောက်ကျန်းတောင်တပ်စခန်း၊ငွေပထိုးတပ်စခန်း၊ရှင်မတောင်တပ်စခန်း၊ငကဘတ်တပ်စခန်း၊နွားချံကုန်းတပ်စခန်း၊ဝန်တင်ကုန်းတပ်စခန်း၊လက်ပန်းတောင်တပ်စခန်း၊ခြေတော်ရတပ်စခန်းတို့ကိုသိမ်းပိုက်ထားသလိုကိုရင်လေးတောင်တပ်စခန်းကင်းရွာတပ်စခန်းဆယ်တော်လမ်းခွဲမှာရှိတဲ့တပ်စခန်းရင်းနသာတို့ကရင်းနသာရဲစခန်းနဲ့ပတ်လည်ရင်တပ်စခန်းတို့အပါအဝင်ရန်သူတပ်စခန်းစုစုပေါင်း25ခုကိုအပြည့်သက်သိမ်းပိုက်ရရှိထားတယ်လို့လည်းမန္တလေး PDF ကပြောပါရယ်အဲဒီစစ်စင်ရေးတွေအတွက်မှာအကြက်ဖက်စစ်တပ်စီကနေ120မမစိန်ပြောင်းတလက်အပါအဝင်လက်လက်ခရံအများပြားကိုထပ်မံသိမ်းဆည်းရမိတယ်လို့လည်းသိရပါတယ်။မတရားမြို့နယ်တွင်စစ်စင်ရေးတွေမှာပြည်သူ့ကာကွယ်တပ်မတော်မန္တလေးနယ်တို့မတရားမျိုးမှန်တပ်ဖွဲ့ SSDF တပ်ဖွဲ့တို့ကပူးပေါင်းတိုက်ပွဲဝင်နေတယ်လို့လည်းသိရပါတယ်ရှင်။ Okay ခုတလောကတော့နော်မန္တလေး PDF ကတော်တော်လေးကိုလက်ဆောင်ထပ်နေတာတွေ့ရပါတယ်နော်။ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်နောက်ဆုံးသတင်းတစ်ပုဒ်နော်ဒါတော့အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တိုင်းတစ်ပုဒ်ကတော့မန္တလေးမြို့စီပင်သာရေးကော်မတီလက်အောက်ခံအသက်40နှစ်အရွယ်အမျိုးသားဝန်ထမ်းတွေအားလုံးစစ်ကောင်စီကဖွင့်လှစ်မဲ့ပြည်သူစစ်တင်နှန်းကိုတရားရမယ်လို့စီပင်ဝန်ထမ်းချုပ်ကရန်ကုန်ခေတ်သစ်တရင်နာကိုပြောပါတယ်။အဲနန်းစီတယ်တွေထိပြီနော်။ကျွဲလ9ရက်နေ့ကပြုလုပ်ခဲ့တဲ့မန္တလေးမြို့တော်စီပင်သာရေးကော်မတီအစည်းအဝေးမှာစီပင်ဝန်ထမ်းအချုပ်ကိုတရားဝင်အသိပေးပြောကြားလိုက်တာလည်းဖြစ်ပါတယ်။လက်တလောမန္တလေးစီပင်သာရေးကော်မတီလက်အောက်ဌာနတွေကကျမရေးကောင်းမသူအသက်40နှစ်အောက်ဖြစ်သူတွေကိုစီရင်ကောက်ယူနေရလို့လည်းသိရှိရပါတယ်။အဲလိုစီရင်ကောက်ယူနေသူတွေဟာစစ်တပ်နဲ့တရားရမှာဖြစ်ပြီးမန္တလေးမြို့ကိုကာကွယ်ရေးနဲ့စစ်ကောင်စီရဲ့ရှေ့တန်းစစ်မှန်ပြင်အချို့မှာပါပူးတွဲတောင်းဝန်ထမ်းဆောင်ရမယ်လို့လည်းသိရပါတယ်။ဂျပန်စစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေနဲ့လူငယ်တွေကိုစစ်မှုထမ်းအဖြစ်စုဆောင်းတင်နှံပေးနေတဲ့အပြင်ဝန်ထမ်းတွေကိုလည်းပြည်သူစစ်တင်နှံတွေပေးကလက်လက်တက်ဆင်ပြီးရှေ့တန်းမှာအသုံးပြုဖို့စီစဉ်နေတာလည်းဖြစ်ပါရဲ့ရှင်။ကဲနော်နန်းစီတယ်နေစပြီးထိပါပြီနော်
ခုစပထမဆုံးဈေးပေါက်သွားတဲ့ဖွဲ့စည်းကတော့စီမံတရေးကော်မတီလောက်ခံဖွဲ့ဖြစ်ပါတယ်เนาะပြီးရင်တို့တုတ်တုတ်ပြီးတုတ်ခုံပါเนาะဒါပဲမဟုတ်ဘူးထပ်ပြီးတော့လာအောင်မှတည်ကြပါတယ်เนาะโอเคကျွန်တော်ဆက်လက်ပြီးတော့ဗောနော်ရဲဘော်ရှန်လေးပြောထားတဲ့သတင်းလေးကိုတွားယူမှာနောက်ထောင်ကြည့်လာအောင်เนาะโอเคကျွန်တော်တို့ရဲဘော်ရှန်လေးရဲ့ဗီဒီယိုကိုတစ်ချက်လောက်တွားကြည့်လာအောင်เนาะမြန်မာနိုင်ငံတမိုင်းမှာဆုံးရှုံးမှုကြီးကြီးမားမားတွေကိုစတိုက်ပေးနေရတဲ့အကြမ်းဖက်ဆစ်ခွေးတွေရဲ့စံချိန်ပြင်သွားတဲ့အကြောင်းအရာဟုတ်ပြီဘာစံချိန်တွေတင်သွားလဲဗျတိုင်းဘူအစဉ်လေ့ကျင့်ရေးတင်တန်းကြောင်းနဲ့ official လေးရင်ဝင်းကြီးဘူပေးလိုက်ကြတဲ့အကြမ်းဖက်ဆစ်တက်ဒီအကြောင်းတွေပြပြမယ်ပြီးတော့ဒီတိုက်ပွဲတွေနဲ့ပတ်သက်တဲ့အဓိကနောက်ွယ်ရအကြောင်းအရာတွေကိုကျွန်တော်တင်ဆက်ပေးသွားမယ်ဗျနောက်ထပ်ဒင်းပုတ်ကျွန်တော်တို့ညာဒေတာမှာလက်လုံလေးတွေကင်ထားတဲ့အဖွဲငယ်လွေးတွေကိုအနိုင်ကျင့်ခဲ့တယ်။ဂျာဘလူးစစ်ကြောင်းကခေါင်းပဲစားတဲ့ဆိုတဲ့ဂျာဘလူးတရေဖြစ်သွားတဲ့အကြောင်းပြောပြပေးသွားမယ်။နောက်ဆုံးမှာတော့လာရှုံမြို့တွင်ထဲမှာရှိတဲ့နန်းစီရီယန်လေး။ဘဝအခြေအနေတွေကိုကျွန်တော်ဒီကနေ့ရေဆက်ပေးသွားမှာသူတို့ဘာဖြစ်သွားလဲ။အပြုံးမပြတ်တဲ့ယုံတက်ဟုတ်ကဲ့။အပြုံးမပြတ်ပဲယုံတက်နေနိုင်လားဆိုတာအဲ့ဒီအကြောင်းလေးကိုကျွန်တော်တိဆက်ပေးသွားမှာဖြစ်တော့ကျွန်မရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်။တဲ့နော်နန်းစီရီယယ်လေးကြောင်းနေပါ။တော်တို့ပြည်သူတွေအားလုံးဝမ်းသာရတဲ့နေ့ကျွန်တော်တို့တော်လန်ရစ်တပွဲဝင်နေရဲ့စံချိန်တစ်ခုပြီးတစ်ခုကိုကျွန်တော်တို့ချိုးဖြတ်နေတဲ့20ရာစုတစ်ရဲ့ရွေဦးတော်လန်ရစ်အကြောင်းအားရတယ်ဗျကျွန်တော်ရဲ့ဒီပေါ်ကျင့်တဲ့ဟုတ်ပြီဗျဝမ်းသာစရာသတင်းတွေကိုကြားရမှဖို့လို့ပါကျွန်တော်တို့မြန်မာနိုင်ငံမှာပထမဦးဆုံးသောစံချိန်တင်ကျွန်တော်တို့တိုင်းဖို့အဆင့်ကျွန်တော်တို့လေ့ကျင့်ရေးကြောင်းနဲ့ official လေရင်ကွင်းကြီးဟုတ်ပြီအဲ့ဒီ official လေရင်ကွင်းကြီးကတန်တွဲလေစိတ်ဖြစ်ပါတယ်ကျွန်တော်မြင်ပါတယ်ကျွန်တော်အရှိဗီဒီယိုကလစ်မှာကျွန်တော်တခါပြောခဲ့တဲ့တန်တွဲလေစိတ်ကိုအရောကတက်တော့ A ရဲ့တိုက်ခိုက်သိမ့်ပိုင်းမှုတွေအကြောင်းကိုကျွန်တော်အားရပါရတင်ဆက်ခဲ့တယ်ကျွန်တော်ရဲ့အမြဲတမ်းကြည့်ရှုနေတယ်ကျွန်တော်ရဲ့မြို့ဝပြည်သူရဲ့ဘွယ်ရဲ့ဘက်တွေမှတ်မိအောင်မယ်ထင်တယ်ဗျဒီကနေ့မှာတော့အဲ့ဒီတိုက်ပွဲမှဖြစ်သွားတဲ့နောက်ပွဲအကြောင်းတွေကိုကျွန်တော်ပြောပြပေးသွားမယ်ဟုတ်ပြီအဲ့ဒီတန်တွဲတိုက်ပွဲကိုကျွန်တော်တို့ဆင်နွှဲဖို့အတွက်ဖမရ966တရင်ဌာနချုပ်ကိုကျွန်တော်တို့စတင်တက်ခိုက်ရတာအဲ့ဒီမှာရှိတဲ့ချမ်ပဖက်စစ်ခွေးတွေအကုန်လုံးကိုရှင်းလင်းတုတ်တင်ရတာဆိုတော့ကျွန်တော်တို့အာရောကတက်တော် A ရဲ့ထုတ်ပြန်ချက်အတိုင်းပဲရခိုင်ပြည်နယ်တွင်းမှာစစ်ခွေးမှန်သမျှကင်းရှင်းရမယ်ဟေ့ဆိုတဲ့ကြွေးကြော်မှုနဲ့ပဲတက်ခိုက်ခဲ့တာကျွန်တော်ရဲ့မိပါတွေသိပါတယ်ဖမရ966ကိုတက်ခိုက်သိမ့်ပိုက်ပြီးတော့ကျွန်တော်တို့တန်တွဲကိုထိန်းချုပ်ပြီးမစင်လေးစိတ်ကိုပြီးတဲ့လေရင်ကွင်းကြီးပိုင်ဆိုင်သွားကြောင်း9ရက်နေ့မှာထုတ်ပြန်ပြညာသွားတာဒါကတော့ကျွန်တော်ရဲ့မိဘတွေအားလုံးသိရှိပြီးဖြစ်မှာပါဟုတ်ပြီကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘက်တွေပြောချင်တာကအဲ့ဒီမစင်လေးစိတ်တန်တွဲလေးစိတ်ကိုအကြမ်းဖက်စစ်တွေအခုကန်နေတဲ့အကြောင်းကိုကျွန်တော်ပြောချင်တာဗျဟုတ်ကဲ့ပါအကြမ်းဖက်စစ်တက်တွေကကျွန်တော်တို့တန်တွဲမြို့ကျွန်တော်တို့အာရကတက်တော့အေးထိုးစစ်ဆင်နေတဲ့အချိန်မှာသူတို့ဟာအဲ့ဒီလေးစိတ်ပဝင်းချင်းမှာရှိတဲ့အထက်မြင့်အဆောက်အဦတွေအကုန်လုံးပြီးတော့ကျွန်တော်တို့အချက်သားပြည်သူတွေရဲ့နေအိမ်တွေအဓိကတော့ဗျာကျွန်တော်တိုက်တာအဆောက်အဦတွေအကုန်လုံးမှာဝင်ရောက်တက်ဆွဲနေတာကျွန်တော်ဆိုဝင်ရောက်တက်ဆွဲနေတဲ့ဂျမ်းဖက်စစ်ခွေရောက်400ကျော်ကိုဘယ်နေရာမှာပုံခုခွင့်မရှိအကုန်လုံးကိုရေနှံရှာပြီးတော့ဝိတိဝတ်တိဆိုတော့အရကတက်တော့ဤအကြောင်းကိုပြောရင်ကျွန်တော်အငြင်းအန်းကိုမတီးဖြစ်ရပါကျွန်တော်တို့အခြားသောတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကလည်းဒီချိန်မှာကျွန်တော်တို့ဒါပြည်သူနဲ့တူပူးပေါင်းပြီးတော့ဒီခွင့်ရွေးကိုလက်လွတ်မခံမဲနဲ့တကယ်ကိုထိထိမိမိလုဆောင်ရမယ်အခြေတွေဒီအခြေတွေကိုကျွန်တော်တို့တိုင်းသားညီကိုဒါပေါ့နော်ကျွန်တော်တို့တွန်လိုင်းတက်ဖွဲ့ဝင်တွေကတက်တည်ပြနေတာပါကျွန်တော်ရင်မိပါတယ်ဟုတ်အဲ့ဒီလေစိတ်မှာတဆွဲထားပြီးတော့ကျွန်တော်တို့ပြောချင်တာကရသပြည်သူတွေရဲ့နေအိမ်တွေမှာသူတို့တွေကပုန်းခိုပြီးတော့အရခတက်တော့အေးကိုခုခံတာပေါ့ခုခံစစ်ကြီးပေါ့ဒါမှမလဲမရပါဘူးပြင်းမလို့ဘူးပြင်းမလို့အရောကတက်တော့အေးအေးကရှိရှိသမျှသောစကွေးတွေအကုန်လုံးကိုမြေလံတုတ်တန်ရှင်းလင်းတဲ့နေရာမှာအကြမ်းဖက်စစ်ခွေ400လုံးဘွာကူခွေတီဝတ်တီတည်သွားတဲ့အကြောင်းပြီးတော့မြောင်များစွာသောလက်နက်တွေသိမ်းပတ်ရရှိခဲ့ကြောင်းငိုင်းရင်ထုတ်ပြန်ကြေညာချက်တွေ့ရမှာဖြစ်တယ်ဟုတ်ငိုင်းရင်မှာကျွန်တော်တို့တက်ခိုက်သိမ်းပိုင်းမှုတွေဒါဆိုရင်တော့6ရက်နေ့ကိုလည်းဆက်ပြီးတော့ကြည့်ရအောင်ပါဒါကတော့6ရက်နေ့မှာမောင်တော်ကနာခကနှစ်နေချာစောင့်တက်ကျွန်တော်ဖက်စစ်ခွေးတွေအကုန်လုံးကိုအာရကတက်တော် A ကဆက်လက်တိုက်ခိုက်သိမ့်ပိုက်ခဲ့တာပါအာရကတက်တော် A ကလည်းလက်ရှိမိုးရာတီကာလမှာကျွန်တော်တို့မနာမနေထိုးစစ်ဆင်နေတယ်ဆိုတာကိုကျွန်တော်တို့ပြည်သူတွေကို
ူပြောဆိုခဲ့တာရှိပါတယ်။ဒါနဲ့ဆက်ဆက်ပြီးတော့လည်းကျွန်တော်အရင်ဗီဒီယိုတွေမှာတင်ပြခဲ့ပြီးဖြစ်ပါတယ်။ကျွန်တော်တို့မိုးရံဒီစစ်စင်ရေးကြီးမှာကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်နေတဲ့အတိုင်းသားကြီးအကိုတွေအင်းနဲ့အားနဲ့လှုပ်လှုပ်တော့မယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်ပြောပြီးသားကျွန်တော်ပြောပြတဲ့စကားမဆုံးပါနေမဲ့ဆန်ဆက်ပုံစစ်စင်ကြီးရဲ့ဒုတိယတိုင်းကိုဆက်တိုက်တယ်အဲ့ဒီမှာရှမ်းမန်းစစ်စင်ကြီးဆိုတာဖြစ်လာတယ်အခုကျွန်တော်တို့အေးအေးမာလဲထုံနေကောင်းမယ် KIA မာလဲထုံနေကောင်းမယ်ကျွန်တော်ရေးမိပါတယ်ကျွန်တော်ကဒါသတိရလို့တစ်ဆက်တည်းပြောတာပါ KIA မာကလက်ရှိအချိန်မှာရေဘေးသင့်ဒုက္ခသည်တွေနဲ့ကျွန်တော်တို့ရသပြည်သူတွေကိုစောင့်ရှောက်နေရတာကတစ်ပိုင်းပြီးတော့စစ်ခိုးရှင်းလင်းနေရတဲ့အပိုင်းတွေကိုသူတို့တွေကတကယ့်ကိုခက်ခဲမျိုးစုံကြားထဲမှာကျွန်တော်တို့ပြည်သူလိုချင်နေတဲ့ Federal နဲ့ Democracy နိုင်ငံတော်အတွက်သူတို့တွေလည်းစူးစမ်းနေပါတယ်ဟုတ်ကဲ့ကျွန်တော်တို့နေကြဆောင်တက်ကိုတိုက်ခိုက်သိမ့်ပိုက်ခဲ့တဲ့အကြောင်းမှလည်းထုံနီးကောင်းပဲကျွန်တော်အချက်ပဲပစစ်ခွေးတွေကိုကျွန်တော်တို့နေ့လေတနာရီကနေပြီးတော့စတင်တိုက်ခိုက်အမုတ်ကျိတ်ချိန်မုံပြီးတဲ့အချိန်မှာကျွန်တော်ရရှိထားတဲ့သူတွေကအချက်ပဲပစစ်ခွေးပေါင်း323ဦးအတိအကျပြောတာနော်323ကျွန်တော်အခြားသတင်းရင်းမြစ်တွေမှာဆိုရင်လူပေါင်း300ပေါ့စစ်ခွေးပေါင်း300လို့ဒါပြောတာတွေကိုကျွန်တော်တွေ့ရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်ကအတိအကျပြောမယ်323ဦးဟုတ်ပြီရှေ့မှာကကျွန်တော်တို့9ရက်နေမှာကျွန်တော်တို့တိုက်ခိုက်သိမ့်ပိုက်အမှုတ်ကျိတ်ပြီးဒါကျွန်တော်တို့ဘောနော်တန်တွဲလေးစိတ်မှာရှိတဲ့တဆွဲထားတဲ့ဂျမ်ဖက်စစ်ခွေးအကုန်လုံး400ပြီးတော့6ရက်နေမှာကျွန်တော်တို့အပီးသက်တိုက်ခိုက်သိမ့်ပိုက်ပြီးတဲ့ဒါနာခါခါကျွန်တော်တို့ဒီနှစ်ပေါ့ဗျာနေဂျာဆောင်တဲ့စစ်ကန်အဲ့ဒီစကန်ကိုတိုက်ခိုက်သိမ့်ပိုက်တဲ့အချိန်မှာ323ဦးနှစ်ခုကိုပေါင်းကြည့်အောင်ကျွန်တော်လည်းမိပါတယ်နာလေဆက်ပြီးတော့မပေါင်းတယ်ကိုပေါင်းရမယ့်စင်းလေးကျွန်တော်ထပ်ပြောပြမယ်အဲ့ဒါကလည်းကျွန်တော်တို့ဒီပေါ့နော်ဒီဟာ last show ပေါ့ last show မှာရှိတဲ့အကြမ်းဖက်စစ်ခွေးတွေတဆွဲထားတဲ့နေရာတွေကိုကျွန်တော်တို့ MNDA နဲ့ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေတိုက်ခိုက်သိမ်းပိုက်ခဲ့တဲ့တိုက်ပွဲမှာလည်းပဲကျွန်တော်တို့အကြမ်းဖက်စစ်ခွေးပေါင်း900ဟွာဟွာဟွာဆိုတော့ဒီစင်းတွေကိုကျွန်တော်တို့ဘယ်လိုပြုစုရမလဲတော့ကျွန်တော်ရည်ပြီးပါတယ်ဒီလိုအခြေအနေတွေကိုကျွန်တော်မြင်ရတာပါပြောချင်တာကတော့ဂျမက်ဖက်စစ်ခွေးပေါင်း1000ကျော်ကိုကျွန်တော်တို့ဒီအပိုင်းတွင်းမှာပဲကျွန်တော်တို့သူတို့ကိုချိန်မုံနိုင်ခဲ့တဲ့အကြောင်းဒါကတေးစင်းတော့ဒါကတေးစင်းပျောက်စင်းနေမပါဘူးပြီးတော့လမ်ပြူထောင်းလက်နဲ့ချတဲ့စင်းနေမပါသေးဘူးဗျဒီအကြောင်းတွေကိုတီးနေအားဟာပါရကြားနေရတာပါကျွန်တော်ရင်ပြပါတယ်ဟုတ်ပြီသူပြောချင်တာကကျွန်တော်ရင်ပြပါတယ်ရေပေါ်ရေပေါ်တယ်ကျွန်တော်တို့ရခိုင်ဗမာဆိုတာအရန်ကိုရင်းနှီးတဲ့ဒါလူမျိုးစုတွေဖြစ်တယ်ဆိုတာကိုလည်းမမေ့သင့်ဘူးအဖေတို့လည်းဆိုတော့ကျွန်တော်တို့ကရင်ကျေးမှုစာပေကျွန်တော်တို့အမှုပညာတွေမှာရခိုင်ဘက်မှာဘလုံးမှခွဲခြားလို့မရတဲ့အခြေအနေရှိပါတယ်။ဒါကကျွန်တော်ရဲ့အချို့တော့ပေါ့နော်ကျွန်တော်ရဲ့မိဘတွေဒါနားလည်မယ်ကျွန်တော်မိဘတွေလည်းသိမယ်လို့ထင်တယ်ဗျ။ဒါကြောင့်ဒီစစ်စင်ရေးမှလည်းကျွန်တော်တို့ရခိုင်တက်တော်အေးအေးအာရခတ်တစ်ခုတည်းပဲတိုက်နေတာဒါဖန်မျိုးတွေလည်းအချို့တွေကမေးနေကြတယ်။အချို့ကျတော့လည်းကျွန်တော်တို့ပေါ့နော်ဒါအီယာကိုတက်ဖွဲ့ဝင်တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကတိုင်းသားလက်နက်ကိုင်သူတို့နေမြရရှိဖို့ပဲသူတို့တွေတိုက်နေတာလားဆိုတဲ့ဘောနမြူအပီသူတွေမိကုန်းနဲ့လည်းရှိတယ်ပြီးတော့စိတ်ထဲမှာလည်းဒါပေါ့နော်ဝုဒဝါရဖြစ်နေတာလည်းရှိပါအဲ့အတွက်မပူပါနဲ့ကျွန်တော်ရေးပြောရတယ်ကျွန်တော်တို့ခုစစ်စင်ရေးတွေနဲ့နောင်လာမဲ့တိုက်ပွဲအတိုင်းမှာကျွန်တော်တို့အီယာကိုတပ်ဖွဲ့ဝင်တွေကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေမဟာမိတ်တိကျတဲ့ဒါဆုံးဖြတ်ချက်တွေတိကျခိုင်မာတဲ့ဗိုလ်တူညီချက်တွေနဲ့ကျွန်တော်ဆင်နွှဲနေတာပေါ့အဲ့ဒါကိုတက်တည်ပြလိုက်တာကတေစာဆန်းဆိုရှယ်လူမှုကွန်ရက်စာမျက်နှာပေါ်မှာတွေ့ရမှာဖြစ်တယ်ကျွန်တော်ရဲ့ Telegram မှာပဲဝင်ရောက်ကြည့်ချူပေးပါအရကတက်တော့အေးဘိုးချုပ်ထုံးမြက်နိုင်တဲ့တကြက်ကကာကြီးပေါ်မှာမိမ့်မိန်ကြီးထိုင်ပြီးတော့ရီမောနေတဲ့တပ်ပုံပြရမှာဖြစ်တယ်ဒါကပါတယ်ဒါဘိုးချုပ်ထုံးမြက်နိုင်တဲ့ကျွန်တော်တို့ရဲ့ညီကိုရဲဘော်ရဲဘက်တေးစာဆန်းတဲ့အခုလိုမျိုးတပ်ပုံထွက်လာတယ်ဆိုတာကနိုင်ငံရေးမှာတိုက်ဆိုင်မှုဖြစ်ပြီးကျွန်တော်ယူပါတယ်ကျွန်တော်တို့ကဒရင်းကောင်းဒရင်းကောင်းကျွန်တော်ပြောချင်တဲ့အဓိကအချက်ကတော့ကျွန်တော်တို့အားလုံးကအတူတူကလှုပ်ဆောင်နေတယ်ဆိုတာကိုကျွန်တော်ရဲ့မိဘတွေကိုအဓိကကျွန်တော်ပြောချင်တာပါဟုတ်ကဲ့ပါနောက်တဲ့ဂျင်းဘုတ်ကိုတက်ပြီးတော့ကြည့်ကြည့်အောင်ကျွန်တော်ရေးပါမယ်။အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့အညာဒေတာမှာလက်လုံလေးတွေခြင်ထားတဲ့အဖွဲငယ်လေးတွေကိုဒါပေါ်တော့သူတို့တွေကြွေးကြထားတာ။ဂျာဘလူးကွာ။ခေါင်းမဲစားတယ်ဆိုတော့ဂျာဘလူးတက်ဖွဲ့ဘာဖြစ်သွားလဲပေါ့။ဆိုတော့ဒီဂျာဘလူးအကြောင်းကိုပြောရဲဆိုရင်ကျွန်တော်ရေးပြီးပါတယ်။တကယ့်ကိုအသင်းနာမယ်လို့ကျွန်တော်ထင်တယ်။အချို့ကျွန်တော်တို့လက်နဲ့မဲ့ရသားပြည်သူတွေကိုရဲရဲစသားညှင်းမှန်းနှိပ်စက်ပြီးတော့ဒါသူတို့ရဲ့ကောင်းတွေကိုဖြတ်ပြီးတော့ရွာရဲ့ခြံစည်းကိုတိုင်ပါပါစိုက်ဖဲ့တဲ့အကြမ်းမဲ့ဖက်စစ်ခွေးတွေဟိုတို့တော့ခက်စားတဲ့ဟာဒီချိန်မှာတော့သူတို့ရဲ့အလက်ကိုပြန်အောင်သွားတာကျွန်တော်ပြန်ပြီးပါတယ်ဒါကဘာလဲဆိုတော့မရယာကျွန်တော်တို့မြို့တိုက်ပွဲပေါ့ဗျာဆိုတော့ကျွန်တော်မြို့သိမ်းတိုက်ပွဲလားမြို့တွင်းတိုက်ပွဲလားကျွန်တော်ပြောသေးဘူးဒါပေမဲ့ကျွန်တော်ရဲ့မိပါတယ်ကျွန်တော်ခုလိုပြောပြီးဆိုရင်တော့ကျွန်တော်အချို့ရဲဝဲရဲပတ်တိသွားပြီမကြာခင်မှာလည်းပဲစိုးအောင်တွေ့အများကြီးထပ်ပြီးတော့ကြားရအောင်ဟုတ်ပြီမရယာကျွန်တော်တို့မြို့တိုက်ပွဲပေါ့ဗျာ
အဲ့တော့အဲ့ဒီမှာရှိတဲ့အကြမ်းဖက်ဖက်စစ်ခွေးတွေအကုန်လုံးစစ်ကမ်းပေါင်း25လုံးကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်မန္တလေး PDF နဲ့မရယာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကျွန်တော်တို့ရဲ့အညာသားကြီးတွေရဲ့တတိကျွန်တော်တို့အညာသားကြီးတွေလုံရင်ပြတ်တယ်ဆိုတော့လက်ရှိအချိန်မှာလည်းပဲအဲ့ဒီကြာဘလူးစစ်ကြောင်းပဲရောက်သွားပြီဆိုတော့အခုအချိန်မှာကြာဘလူးစစ်ကြောင်းကတရေဘွားပြောင်းသွားပြီဆိုတော့အကြောင်းကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်ဝန်တာစရာဆက်ဆင့်ပြီးတော့ကျွန်တော်ပြောချင်ပါတယ်ဟုတ်ပြီအဲ့ဒီမှာကျွန်တော်တို့ကတော့အကြမ်းဖက်စစ်တပ်တွေကမရယာမျိုးတွင်းထဲမှာရှိတဲ့အင်းမြတ်တာပုပ်လီကာဆေးရုံမှာဆွဲထားတယ်ကဲအင်းမြတ်တာပုပ်လီကာဆေးရုံကျွန်တော်ပြောတာလဲဆိုတော့မရယာဒေသခံနဲ့ကျွန်တော်စကားပြောပြီးတော့မှဒီစကားကိုကျွန်တော်ပြောတာဟုတ်ပြီသူတို့ကပုပ်လီကာဆေးရုံမှာလည်းတက်ဆွဲထားတဲ့အပြင်ဟင်းဆိုင်ကယ်အပေါ်ပစ္စည်းမှာပုပ်ပစ္စည်းတောင်းတဲ့နေရာမှာလည်းတက်ဆွဲထားတယ်ဒါကဘာကိုပြောတာလဲဆိုအကြမ်းဖက်စစ်ခွေးတွေကကျွန်တော်တို့ပြည်သူတွေပိုင်ဆိုင်တဲ့နေရာတွေမှာအမြလိုလိုတခိုးလိုလိုလုပ်ပြီးတာဆိုတော့ကျွန်တော်မိဘတွေသိရှိပြီးသားပြီးတော့အဲ့လိုမျိုးတံမိုးကြီးတဲ့နေရာတွေပြီးတော့ခိုင်ခန့်တဲ့အဆောက်ဦးနေရာတွေမှာသူတို့ကတက်ဆွဲတဲ့ပြီးတော့မြို့တွင်းထဲမှာကျွန်တော်တို့ပေါ့နော်ဒါကျွန်တော်တို့ချားသောနေရာတွေကိုလည်းအခြေအနေနဲ့ရန်သက်ပြစ်ခတ်နေရာတွေမစ်ဆိုင်းတွေနဲ့အတွဲလိုက်ပြစ်ခတ်နေတယ်ဆိုတာကိုကျွန်တော်တို့သတင်းတိကျရရှိတာပါဟုတ်ပြီဒီနေရာတွေနဲ့အနီးဆုံးဒါရှိနေတဲ့ကျွန်တော်ရဲ့ပြည်သူတွေကျွန်တော်ရဲ့မိဘတွေကျွန်တော်တို့ဒါပေါ့နော်အတ리자စင်ကြီးဘုကျွန်တော်တက်ဆက်ချင်းဖြစ်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်သူတို့ဟာမြို့တွင်းထဲမှာတက်ဆွဲထားတယ်ဆိုတာကကျွန်တော်တို့မြို့ကိုသူတို့ကဒါပေါ့နော်ခုထွေထဲမှာနေပြီးတော့ခုကန်စစ်လုပ်ချင်တာရဲ့တမျိုးပြီးတော့ကျွန်တော်ရဲ့ပြည်သူတွေကိုလူသားတိုင်းပြုလုပ်ပဲပုံစံမျိုးတမျိုးဒါပေမဲ့ကျွန်တော်တို့ရဲ့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်နေတယ်ကျွန်တော်တို့ manly pdf ကတော့သူတို့လုတ်ဆရာရှိတာကိုလုတ်သွားမှာပါဒါမှလည်းသူတို့မှာထုတ်ပြန်ညင်ညာချက်တွေကိုလည်းတရားဝင်ထုတ်ပြန်ထားတာကိုကျွန်တော်ရဲ့မိဘပြည်သူတွေသိရမှာဖြစ်တယ်ဗျဟုတ်ပြီဒါကြောင့်လည်းဗျကျွန်တော် Pacific ခွင်းနဲ့နီးစပ်တဲ့နေရာတွေမှာမနေဖို့ကိုတရားဝင်ပြောဆိုပြီးသားဖြစ်ပါတယ်ကျွန်တော်မိဘတွေကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်နေတဲ့ပြည်ဝပူပေါင်းဖို့ကျွန်တော်ပြောလိုက်ပါတယ်ဘာဖြစ်လို့လဲအဲ့ဒီမရီယာကိုကျွန်တော်တို့တိုက်ခိုက်သိမ်းမရီယာကိုတိုက်ခိုက်သိမ်းပိုက်ပြီးသွားရင် manly ကိုဘလောက်လမ်းလျှောက်ပြီးတော့ဘယ်နှမိုင်လောက်ပဲသွားရမယ်ဆိုတာကျွန်တော်ရဲ့မိပါတယ်။မန်လေးသိန်းစုံနော်။ -10 ပဲဝေးတော့တယ်။ရှမ်းမန်းဆစ်စင်ကြီးလို့ခေါ်တယ်ဗျ။ဒါကတကယ်လက်တွေ့ပါ။အဲ့တော့ဒီဆစ်စင်ကြီးနဲ့ပတ်သက်ပြီးတော့ဂျိုးနေပစ်စင်မှုတွေချိုးသောသဘောတူညီချက်တွေကိုအမြောက်များကျွန်တော်တို့ရရှိပြီးတော့မှဒါကိုတရားဝင်ထုတ်ပြန်ပြီးတော့မှကျွန်တော်တို့တိုက်နေတာ။ဒါကိုကျွန်တော်ရဲ့မိပါတွေသိရှိပြီးဖြစ်တယ်။ဒါကြောင့်လည်းပဲလက်ရှိဆစ်စင်ကြီးကပုံမပြင်းထန်တဲ့လိုင်းလုံးကြီးဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ယသားပြည်သူတွေအနေနဲ့ဒီဒါဆင်ကျင်ပေးပါပြီးတော့အဲ့ဒီဒီပေါ်တော့အကြမ်းဖက်စစ်တက်နဲ့ဒါနီးစက်တဲ့နေရာတွေမှာနေပဲနဲ့ကျွန်တော်တို့ပြည်သူ့ကောက်ွယ်ရေးတပ်ဖွဲ့ဝင်တွေထုတ်ပြန်တဲ့အချို့သောပေါ့ဗျစစ်ဆောင်ရမယ့်ဒေတာလေးတွေစစ်ဆောင်ရမယ့်နေမြေလေးတွေရှိပါတယ်ဒီနေရာမှာသွားရောက်စစ်ဆောင်ပေးဖို့ကျွန်တော်လေးလေးနက်နက်မြစ်တာရက်ခံလိုပါတယ်ဟုတ်ကဲ့ပါကျွန်တော်တို့အညာဒေတာမှာနာမည်ကြီးနေပါဆိုတော့ဂျာဘလူးစစ်ကြောင်းကြီးအခုချိန်မှာတရေဘွားပြောင်းသွားတဲ့အကြောင်းကိုဒါမန်လေး PDF နဲ့ဒါပေါ့နော်မတရားပြည်သူ့ကောက်ွယ်ရေးတပ်ဖွဲ့ဝင်တွေစီကတင်ရရှိထားတာပါဟုတ်ကဲ့ပါနောက်တဲ့ဒင်းဘုတ်ကိုကြည့်ကြည့်အောင်ပါအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ last show မျိုးတိမ့်တိုက်ပွဲ Okay last show เนาะ last show မျိုးတိမ့်တိုက်ပွဲမှာလဲထုံလေးကောင်းမယ်အကြမ်းဖက်ဖက်စစ်ခွေးတွေကမျိုးတွေကနေပြီးတော့ခုခံနေတယ်ဆိုတာကျွန်တော်အခုဗီဒီယိုကြည့်နေတယ်ကျွန်တော်မြင်ပါတယ်အဟုတ်သိဒီချိန်မှာကျွန်တော်ခက်ခက်ခက်လှူရှားနေရတယ်ဆိုတော့လဲကျွန်တော်ရဲ့ရုပ်ပေါ်ရှင်းပတ်တွေလဲသိပါတယ်ဟုတ်ပြီအဲ့ last show မျိုးတွင်ထဲမှာရှိတယ် Nancy Lian ရဲ့ဘွားအကြောင်းကိုကျွန်တော်ပြောချင်တာဟုတ်ကဲ့ Nancy Lian အကြမ်းဖက်စစ်ခွေးအောက်မှာစစ်ဘောကိုမှာပြီးတော့ထမင်းတလုတ်စားဖို့အတွက်ဘောကိုရက်ပြီးတော့စားရတဲ့ဘွားတွေသူတို့ဘွားတွေအခုချိန်မှာတော့သူတို့ကိုယ်၌အတန်းလေးထွက်ပြီးတော့သူတို့ကိုယ်၌ငိုကျွေးနေရတယ်။ဘာဖြစ်လို့လဲ။ကျွန်တော်အခုသတင်းပြောနေတဲ့နေ့မှာပဲမနေ့ဖြန်ကြာရင် last show မြို့ထဲမှာရှိတဲ့အခြားသောဘောတော့ဒါဌာနဆိုင်ရာနေ့မှာရုံတက်ဖို့အတွက်ချင်းချောက်ဖီးယားပေးနေတယ်ကျွန်တော်ရင်မိပါတယ်။ဟုတ်ကဲ့ပါ။အပြုံးမပြတ်နဲ့ရုံတက်လေဗျာ။ရုံတက်ပါပြုံးပြုံးလေးရုံတက်လိုက်။ဒါလေးပါလေပြင်ပြီးတော့အများတို့ကိုအကြမ်းဖက်စစ်ခွေးတွေကရုံတက်ခိုင်းတဲ့အချိန်ကျမှခင်ဗျားတို့အတန်ထွက်တာခင်ဗျားတို့မလို့မရှက်တာကျွန်တော်တို့ပြည်သူနဲ့ပူးပေါင်းမှာကျွန်တော်တို့ပြည်သူဘက်မှာရက်တီပြီးတော့စီလီယံလုတ်ပါရုံထွက်ပါရုံထွက်ပါလို့ပြောနေတဲ့အချိန်မှာခင်ဗျားတို့ကအပြုံးမပြတ်ပဲနဲ့ရုံတက်ခဲ့တယ်ဟုတ်တယ်အခုအချိန်မှာတော့အက်ဂျီရဲ့ဒါပေါ်တော့ပြည်သူပေးတဲ့တစ်တာတွေကိုဒီကိခင်ဗျားတို့စူးပြီးစရာကလည်းသူတို့မှအခွင့်အရေးမရှိတော့ဘာကြောင့်လဲအကြမ်းဖက်စစ်ခွေးတွေကသူတို့တွေကိုပြေးဖို့အတွက်အဆင်မပြေတော့ဆိုတော့ဒီထဲမှာပဲသူတို့နဲ့အတူတူတည်ဒီထဲမှာပဲသူတို့နဲ့အတူတူဟောပြောင်းဆိုတော့ဒီချင်းတွေကိုကျွန်တော်တို့ဒိုင်းသားလက်နက်ကင်ဖွဲ့စည်းနေတယ်အထက်ကတော့ MNTA ဦးဆောင်နေတဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတော်တော်လေးကို website ပေးရပါတယ်ဘာလို့လဲဆိုတော့ပြည်သူတွေအများစုလက်ရှိရှိနေသေးလို့ပါဟုတ်ကဲ့ပါဒီကနေ့ရဲ့ကျွန်တော်တို့ဗီဒီယိုတွေမှာဆိုရင်ဒါပေါ့တော့ကျွန်တော်တို့ Telegram မှာသေးသေးဝင်ကြည့်ရှုပေးပါအချို့သောဗီဒီယိုတွေကကျွန်တော် YouTube channel မှာတင်ပြလို့မရပေးတာ ਉਹ လည်းကျွန်တော်ရဲ့မိဘပြည်သူတွေနားလည်ခွင့်လို့မယ်လို့ကျွန်တော်ပြောလိုက်ပါတယ်ဆိုတော့ကျွန်တော်ဒီကောင်ချုပ်ပြောရမယ်ဆိုရင်ဒီ27ရာစု
ဒီຫນွေဥတော်လန်ရေးမှာကျွန်တော်တို့ပြည်သူတွေကတကယ်ကိုနိုင်ငံရေးသိပညာတွေပြီးတော့ Federal နဲ့ Democracy အကြောင်းတွေကိုနားလည်ဟုတ်ပြီဒီလိုအခြေအနေမျိုးမှာကျွန်တော်တို့ကဒီတိုင်းသားလက်နက်ကိုင်ဖွဲ့စည်းနေတယ်ကျွန်တော်တို့ရဲ့ညီကိုတွေကသူတို့ရဲ့ရပိုင်ခွင့်နေသူတို့ရဲ့ကိုပိုင်ပြပန်းခွင့်နေပြီးတော့ဒန်းသူအခွင့်ရေးတွေရရှိဖို့အတွက်ဒီအချိန်ကဘောနောအတက်မှာအခါပဲရမယ်ခွင့်ရေးဒီခွင့်ရေးကိုကျွန်တော်တို့ညီကိုတွေအကုန်လုံးစုပ်ကန်ပြီးတော့လက်ရှိဒီနိုင်ငံတွင်းမှာရှိတဲ့ဂျမဖက်စစ်ခွေးတွေကိုပေါင်းထုတ်ပြီးတော့ဖက်ဒရယ်နဲ့ဒီမိုကရေစီနိုင်ငံတော်ကိုကျွန်တော်တို့တိစောက်ရမယ်ဒါကိုကျွန်တော်ကလေးလေးနက်နက်တိုက်တွန်းရှင်းတဲ့အခြားသောလက်နက်ကိုင်ဖွဲ့စည်းတွေကိုလည်းလက်ရှိစင်စစ်ပေါ်စစ်စင်ရဲ့ဒုတိယနိုင်ငံကြီးမှာပါဝင်ဖို့ကျွန်တော်တို့ဖိတ်ခေါ်လိုက်ပါတယ်ပြီးတော့ဇင်းကောင်းတွေကိုလည်းမကြခင်ထပ်ပြီးတော့ကြားရအောင်မှာပါအချို့သောနေရာတွေမှာခြေတံရမ်းလုံနေပါတယ်ကျွန်တော်ပြီးပါတယ်ဟုတ်ပြီခြေတံရမ်းလုံနေတယ်ဆိုတာကကျွန်တော်တို့နဲ့စကားပြောတဲ့အချိန်မှာလည်းသူတို့ကိုယ်၌ပြောပါတယ်ရှမ်းလေးရေအရင်မထုတ်ပြန်နေရှမ်းလေးဘာမှမပြောနဲ့ချိန်နှံကြရင်ငါတို့ဒီအောင်ပွဲတွေငါတို့ပြည်သူတွေကိုအချိန်နဲ့ပြန်နေတယ်ပြောပြပေးမယ်ဆိုတဲ့အကြောင်းဝန်သားစရာတွေရှိတယ်ပေါ့နော်ဒီနေ့ရဲ့ဗီဒီယိုကိုဆုံးသက်ခြင်းနဲ့ကြည့်ရှုနေတဲ့ကျွန်တော်ရဲ့မိဘပြည်သူတွေရဲဘော်ရဲဘက်တူးချင်းစီတိုင်းကိုကျွန်တော်ကျေးဇူးအထူးတင်ရှိပါတယ်ကဲဒါတော့ရဲဘော်ရှမ်းလေးရဲ့ဗီဒီယိုဖြစ်ပါတယ်နော်တရင်ကောင်းနေမြောက်များဆိုရှိတယ်လေအားလုံးတွေ့ရတာပေါ့နော်အဲ့တော့ရဲဘော်ရှမ်းလေးပြောသလိုဆိုရင်နောက်ထပ်တရင်ကောင်းနေလည်းမြောက်များဆိုကျွန်တော်တို့မျောလင့်နေတယ်ဆိုတာတွေ့ရတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်တို့တရင်နေနေ့စဉ်မပြတ်ပါဘူးနော်ကျွန်တော်တို့ဒီမှာဒီ channel မှာလာကြည့်ပေးရလဲအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့တရင်အစားဆုံးကြည့်ပေးတဲ့သူရောက်စတဲ့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ